ဗစ်တိုရီယာလိုအများကအမြင်ဝတ်ခေါ်ဆိုကြတဲ့ကလိငငယ်ရဲ့အမိနဲ့မိဘနာမည်ကိုထုတ်ဖော်ခဲ့တဲ့ကိစ္စနဲ့ဆက်ဆက်ပြီးရဲရာရှိကြီးတုံးဦးကိုရာထူးတိုးရာဆိုင်အေးအေးထားတယ်လို့သမရာယုံပြောရေးဆိုခွင့်ရှိသူဦးစောထေကပြောပါ ware ပြီးခဲ့တဲ့2015ခုနှစ်ဒီဇင်ဘာလမှာရဲတပ်ဖွဲ့ကဝင်ပါခဲ့တဲ့ဗစ်တိုရီယာကိစ္စသတင်းစာရှင်းလင်းပွဲမှာကလိငငယ်နဲ့တက်ဆိုင်တဲ့အချက်လက်တွေကိုသတင်းစာရှင်းလင်းပွဲမှာခင်းကျင်းပြသခဲ့တယ်လို့ရဲတပ်ဖွဲ့ရဲ့တရားဝင်လူမှုကွန်ရက်ရေးသားနေစာမျက်နှာမှာလည်းတင်ခဲ့ပါဗါ့မဲ့နိုင်ပိုင်းအတွင်းမှာ ပြန်လဲဖြုတ်ချခဲ့ပါတယ်။အဲ့ဒီလိုပြုလုပ်ခဲ့တဲ့အတွက်ကာယကံရှင်မိသားစုပါဝင်လူလူအချားအကျင့်နှံ့မှုတွေဖြစ်ပေါ်ခဲ့သလိုမြန်မာနိုင်ငံရှိနေမြတ်အသင်ကလည်းရင်းယူပေးဖို့တမရယုံကိုတင်ပြခဲ့ပါဗာ။တမရယုံကလည်းသက်ဆိုင်ရာမြန်မာနိုင်ငံရဲတပ်ဖွဲ့ကိုအဲ့ဒီကိစ္စအတွက်ဆက်စေ့ပြီးစောင်ရွက်ဖို့ညွှန်ကြားခဲ့တဲ့အတွက်အခုလိုရင်းယူထားတဲ့အကြောင်းပြန်လဲတင်ပြတာဖြစ်ပါဗာ။ရင်းယူခံရတဲ့ရဲအရာရှိကြီးရဲ့အမည်ကိုတော့ဥစ္စာထေကထုတ်ဖော်မပြောကြားခဲ့ပါဘူး။ဒီမူဟာ ဒီကရတဲ့2016ခုနှစ်မေလကနေပြည်တော်မှာရှိတဲ့ Western Hill ဆိုတဲ့ပုံကြီးကမူကြောင်မှတက်ရောက်နေတဲ့ကလိငက်အူလိမ်မိုင်းဆိုင်ရအချမှတ်ခံရတဲ့အမှုဖြစ်ပါတယ်အမှုဟာတနှစ်ကြာပြီဖြစ်ပေမဲ့အမှုမဲ့မဖို့ထုံနိုင်သေးသလိုတနိယတရကန်ကိုအောင်ကြီးကိုလည်းတရားရှင်လှုပ်ပေးကြတာပါ